မင်္ဂလာပါရှင်ပထမမြင်မှာလူကြီးမင်းတို့ယနေ့ပြောပြပေးမယ့်အကြောင်းအရာလေးကတော့မိုက်ကယ်ရဲ့အောင်မြင်မှုမှာသင်ခန်းစာနဲ့တူစရာလေးတွေကိုပြောပြပေးသွားမှာဖြစ်လို့ဗီဒီယိုလေးကိုအဆုံးထိနားထောင်ပေးသွားပါအောင်ရှင်ပထမအချက်မိုက်ကယ်ဂျက်ဆင်ဟာ9နှစ်အရွယ်ကလေးကသချင်းဆိုခဲ့သူပါအသက်24နှစ်အရွယ် Trailer VCD ထုံးမှကဘာကျော်အောင်မြင်မှုကိုရခဲ့ပါတယ်။ Trailer သချင်း Evan ကမိုက်ကယ်ရဲ့6ခုမြောက် Evan ပါ။အောင်မြင်မှုရအောင်မိုက်ကယ်19နှစ်ကြိုးစားခဲ့ရပါတယ်။ထူးခြားတဲ့ကဘာကျော်အောင်မြင်မှုကိုလွယ်လွယ်နဲ့မရနိုင်ပါဘူး။ဇွဲရှိရှိနဲ့ကြိုးစားမှရနိုင်ပါတယ်။ဒုတိယအချက်မိုက်ကယ်ရဲ့ဖခင်ကကပတ်နဲ့ရိုက်ပြီးမိုက်ကယ်တို့ညီအကိုတွေကိုနိုင်ပေါင်းများစွာသချင်းဆိုလေ့ကျင့်ခိုင်းပါတယ်။ James Brown ရဲ့အကတွေကိုမိုက်ကယ်အားကြအောင်မိုက်ကယ်ငယ်စဉ်ကလေးကမိခင်ကမိုက်ကယ်ကိုအမြဲကြည့်ခိုင်းပါတယ်။မိုက်ကယ်ရဲ့ဖခင်နဲ့မိခင်တို့၏ပြုစုပြောထောင်မှုကောင်းလို့မိုက်ကယ်ကဘာကျော်ခဲ့တာပါ။ Moonwalk အကကိုတီထွင်နိုင်ခဲ့တာပါ။မိဘကမိမိသားသမီးကိုငယ်စဉ်ကလေးကလမ်းမှန်ပေါ်ရောက်အောင်ပြုစုပြောထောင်မှကဘာကျော်တဲ့အောင်မြင်မှုတွေကိုရနိုင်ပါမယ်။တတိယအချက်သတင်းသမားတွေရဲ့ကောလာဟလသတင်းတွေမကောင်းသတင်းတွေကြောင့်နာမည်ကြီးတာကိုတာယာမိခဲ့လို့မိုက်ကယ်ဟာနာမည်ဆိုးတွေထွက်ခဲ့ပါတယ်။တရားရုံးမှာအမှုတွေရင်ဆိုင်ခဲ့ရပါတယ်။မကောင်းသတင်းနဲ့နာမည်ကြီးဖို့လွယ်ပါတယ်။အကျိုးဆက်ကတော့ကောင်းမြင်မဟုတ်ပါဘူး။ယနေ့ခေတ်မှာလည်း Facebook မှာနာမည်ကြီးခြင်းလို့မကောင်းတာတွေမြန်မာရင်ကျေးမှုနဲ့ဆန့်ကျင်ပြီးလုံနေတင်နေသူတွေရှိပါတယ်။သရုပ်ဓာအချက်စိတ်ပြည်စည်းမှုများတဲ့အတွက်အိပ်ပျော်အောင်မေးသေးကိုမိုက်ကယ်ကအကျော်တဲထိုးလေရှိပါတယ်။မိုက်ကယ်တည်ဆုံးပြီးရင်ခွဲစစ်ဆေးချက်တွေအရမိုက်ကယ်ကိုယ်ထဲမှာမေးသေးစိတ်ငြိမ်သေးတွေကိုတွေ့ရပါတယ်။မေးသေးလွန်ပြီးနှလုံးသွေးကြောရက်သွားလို့မိုက်ကယ်တည်ခဲ့ရတာပါ။ဘလောက်ပဲချမ်းသာဘလောက်ပဲနာမည်ကြီးစိတ်ပြည်စည်းမှုကိုမလျှော့ချနိုင်ရင်တော့အသက်ပါဆုံးရှုံးရမယ်ဆိုတာသတိထားရမယ့်အချက်ပါ။သေတော့လေပိုင်ဆိုင်မှုတွေအလုံးထားခဲ့ရတာပါပဲ။ယခုပြပြပေးခဲ့တာကတော့မိုက်ကယ်ရဲ့အကြောင်းလေးပဲဖြစ်ပါရဲ့ရှင်။တခြားသောဘိုးသူသားလေးများကိုလည်းပြောပြပေးသွားအောင်မှာဖြစ်လို့အကောင့်လေးကို like and follow လေးလုပ်ခဲ့ပေးပါအောင်နော်။ကျေးဇူးတင်ပါတယ်ရှင်။